Vai, tá aí, né? Dá uma lua. Olha o neném lá. Hey, đây là đón viên này là luôn. Đây là đón viên này. Đi lối mặt thêm mà đi mình thấy ngã. Ngay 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 đi mà. Ai bẻ này này luôn. Đi đón viên. Chạy nhanh. Đây. Chị đó mì mà bà bè nè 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 ủa đấy, mà sai, mà sai để nghe lý do này nó, mày cả rồi, bố cả nhà mẹ, chị bố cả rồi, chăm mẹ nó. Chị nó mổ, bố đấy nhá, hai ta đi, để đào gì nhá. Mà cả đội tôm mất chậm mất đi rồi nhở? Đi bác cho nó là kia sao về cô bay ra này nó đi bác gặp bay ra phía bên đấy mà cái đó quan tri vậy nhà anh phá là đấy nhá con nó mà để chết thì lại chơi gì cả đó mà cái đó đâu mà chắc mà cái nó cái chỉ là một ba ba sao vậy mà cái đầu quán phu vào cái nhà nó, mà cái đầu quán phu vào cái nhà, thẹp nó đâu được một lúc này nữa, quán phu cho gì đâu bạn. Chillum mùa yết gì nữa là yà đâu. Mày gọi là tu phô phi tòi yà. Mày gọi tu quá lòng mày chị nị đi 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 con luôn để ra đi lâu rồi nhà cái bà là dễ muộn nợ nái à phu à mà mập gì vậy đó chú nhà mà nghe nghe lý thì phải xí vào đi ê xe nói vậy đó đi phu phía bà này đó con mà này ok và sai ấy không muốn thua nhà là áp bà này nó mà gọi là tu phu phía bà này kìa phải biết mía cao này bia chỉ luôn một lần mình mới lại mà gọi là tu phu bia tao mới bị quá rồi nó phu tu kìa bia thì gọi là chi ni balu si tham lam đi bia nó phu tu bia chỉ luôn một sao vậy thua mà phía bà đấy
ဖန်တာပြီးရဲမောပြုတ်ကြတယ်ဗျာဒီချင်းတော့ပြုတ်ကြပါရဲ့เนาะနှမျိုးကိုကောင်းလိုက်တာဗျာပြုတ်မကြသေးတဲ့နေကိုပြုတ်ကြတယ်ဗျာเนาะနှမျိုးကိုရန်ကောင်းပါလေမကတော့ 5-3 ဖြစ်သွားပြီအလိုမလိုက်လေရေဘူးသားမေလက်ခဲရေဘူးကြီးစမကတော့ 5-3 ပါမကတော့နမက်กว่าပါပြီနော်ကဲတမုတ်ဆိုးပြည့်တဲ့တွေပဲရောက်နေလေတမုတ်ဆိုးကြီးရဲ့ပြည့်တဲ့တွေနဲနေပါလားထိုင်းပွဲနဲ့စုံနေတယ်ဟုတ်တယ်ဗျာနော်ထိုင်းရလဲပွဲချနေပြီနော်ဟုတ်တယ်ဗျာထိုင်းမှာလဲကပလူးနဲ့ဇီးခွက်နဲ့အော်ကျွန်တော်တို့ထိုင်းပွဲရလဲခုစော့နေပြီဗျာနော်ထိုင်းမှာလဲပွဲစော့နေပြီဆိုတော့ပြည့်တဲ့တွေထိုင်းပွဲဘက်ကိုရောက်နေနေတူပါတယ်ဗျာနော်ကဲထိုးထားမယ်ဗျာနော်โอ้เดเน่ลีเปียงไซทิ้งโทนี่เลยเปียเนาะทิ้งไม่โทมาเนี่ยทิ้งโทนี่เนาะไม่เลวเปียมีดีถ้วยบลาวจี้แล้วกูเนี่ย5ทิ้ง5ตองมาเปียเนาะแกจุลุนโบปุ๊บพี่เปียอย่าพี่งไซเตะท่าได้อ่ะกาวตรงเว้ยอืมต่อบาดีเลยเปียมาก็3 5ဖြစ်ပါတယ်เปียကဲအမကတော့နှစ်မှတ်သေးပဲကွာဟာလို့ပြောတော့ပွဲရတော့ကောင်းနေပြအဲဝီးတယ်ဗျာတပီလောက်ဝီးသွားတယ်ဗျာနော်အမကတော့ 5-3 ဗျာကဲခြေလုံးပေါ်စားပဲဖြစ်ပါလေပိုက်ကောင်းမှန်တယ်ဗျာဘာမှကိုလုံးလို့မရဘူးဗျာနော်ဒီတော့ကတော့ခြေလုံးပေါ်ကပိုက်ကောင်းတက်တဲ့ကိုမှန်တာဗျအမက်ကတော့ 6-3 ဗျာနော်အမက်ကတော့ခောက်ချိုးအမက်ကတော့ကွာဟသွားပြီဗျာနော်ခြေလုံးပေါ်ဆက်ချိုးပြန်ပြီပိုက်ကောင်းနေပဲဗျာနော်ကဲအခုမှဂျူနီယာမက်ငယ်ငယ်လေးတွေပဲရှိတယ်စူးစမ်းထားပါဟုတ်ကဲငါဆိုင်တကြောထိုးပဲဗျာ3မှတ်တယ်ကွာပါတော့တယ်အမကလည်းစစ်တရီးဗျာနော်အမကတော့ခောက်ချိုးဗျာနော်ဟောင်းပါလေခင်ဗျာကဲစားပဲပေါက်တဲ့အသင်ကတော့နိုင်မယ်ဗျာဒီပွဲရဲ့ဖြေကတော့စားပဲပဲဗျာဖြစ်ပါလေကဲငါစားစားပဲထိုးမှာဖြစ်တယ်ပါပါတယ်ဗျာနော်နှစ်ပီးသူကိုယ်တိုင်းမဖမ်းပြီးသူကိုယ်တိုင်းပဲတေတယ်ဗျာကောင်းပါတယ်ခင်ဗျာ၄မှတ်6မှတ်ဖြစ်သွားပြီဗျာနော်ဒီဘွဲကတော့ကျွန်တော်တို့စားဘက်ကတော့အပြေပဲဗျာငါဆိုင်ရဲ့စားဘက်တော့တော့အောင်သွားပြီဗျာနော်၄မှတ်6မှတ်ဖြစ်ပါလေพี่พี่กองมาเลยเปียเมรี่ก็เปียดีตะกาเราเจอรุลัคกี้เยลัคกี้ก็တော့เนาะตีใหญ่ต้องเสียท่าไปล่ะเนาะเยหมองก็เลยตีใหญ่ต้องเตท่าไปတော့เนาะเจอรุงะซ้ายก็เลยกองหมอต้องส่งตัดไปတော့ตะแมกก็ยาชิตัวเปียอยู่อ่ะเนาะอแมกก็တော့5แมก6แมกเปียเนาะอแมกก็တော့ตะแมกไปกว่าหาบาတော့เลยเนาะเวยก็တော့กองนี่ไปเปียเนาะเนี่ย5แมก6แมกงะซ้ายซาบิโทรมาဖြစ်ပါတယ်ပို့ထားတယ်ဗျာပို့ချင်းပို့ချင်းကတော့တော့ပို့ချင်းပို့ချင်းကတော့မကောင်းပဲဖြစ်မိလဲเนาะကျွန်တော်တို့ရိုက်မယ်ဒီပြီးရိုက်ချင်းနဲ့ပို့ချင်းရောသွားတာဖြစ်တဲ့ကြောင့်မို့လို့ချစ်လုံးဘွားလည်းဘေးကိုထုတ်ပလိုက်ပြီဗျာအမကတော့6မှတ်တူသွားပြီခင်ဗျာเนาะကောင်းတယ်ဗျာဖန်တာတယ်ဗျာ
ကဲအမကတော့6မှတ်တူသွားပြီဗျာနော်အမကတော့6မှတ်တူပြပွဲရတော့ကြည်ကောင်းပြီဗျာအမကကဲခြေလုံးမိုးစားပစ်ထိုးမှာဖြစ်ပါတယ်ခြေလုံးမိုးစားပစ်ကောင်းနေဗျာခြေလုံးမိုးလက်စားအိုင်းကောင်းနေဗျာရဲမိုးကလည်းတည်ခြင်းကတော့ပစ္စလက်ကကြီးမိုးပဲနဲ့ဟယ်လိုအေးဟလာဘာကနေတော့อ๋อเอ๊ะๆๆเปียวตามไม่อยู่มะโลบายตรกาการตีท้าแกเอ๊ะๆๆเปียวซะบีซะบีบะตะหมูซูอ่ะแช่จูนี่เอ๊ะโอ้ดาบิโลก้าวมาเลยเปียอำมัดก็6แมตดูครับดูมาอำมัดไม่อยากชีดีบ่าวครับเกเจลลี่ซะบีเปียงทูบีเปียเจลลี่ซะบีเปียงทูบีเดโมเดเอเจลลี่ก้องเลยเปียเนาะละซ้ายอ่ะတော့จုံตูเปลี่ยนกันฉะไปเปียเจลลี่อ่ะแหละตลอดๆก็มาไม่ရှိเลยเนาะเสยทวาไป1นิดเตปุ๊บทวาเลยเปียเนาะเจลลี่อ่ะเจลลี่เนี่ยดีลงอ่ะတော့ก้องแก้ด้วยตาเลยอ่ําย่าเกยตาเปียเนาะอ่ําก็တော့เจอรู้5แมตช์6แมตช์ဖြစ်ပါတယ်ခင်ဗျာเนาะเอเจลลี่ซาเบโดมั้ยเจลลี่ซาเบ้ฉับมาเลยมิโอเคเจลลี่ရဲ့ซาเบ้နှလုံးဝင်လို့ราဟာဆိုရင်တော့ကျွန်တော်တို့ရဲမောဟာเจลลี่ရဲ့ซาเบ้ကိုနှလုံးတော့ပေးလိုက်ရတယ်ဗျာအမတ်ကတော့10မှတ်6မှတ်ဖြစ်သွားပြီเนาะโอเคซาเบ้အပြောင်းလဲมาတော့ရဲမောဟနည်းငယ်ဒုက္ခရောက်သွားပြီးတော့နှစ်မှတ်ကြီးကြီးကိုပေးလိုက်ရတယ်ဗျာเนาะโอเคโอเคแม่ก็တော့10แมตช์6แมตช์ပါခင်ဗျာเนาะကျွန်တော်တို့ကုသရေးတမုတ်ဆိုးသင်းကတော့ဥဆောင်ပြီးတော့အပေါ်ပါပဲတောင်းနေရပြန်เนาะလေ ကဲငါဆိုင်စားပြထိုးมาဖြစ်တယ်ဗျာเนาะငါဆိုင်စားပြပါဟုတ်ကောင်ဝင်လို့သူ့ပြန်ပြီးဆိုကောင်လေးလာပြီဒီပါပြီပြထားတယ်ဟုတ်ပါဟုတ်ပါလားเนาะငါဆိုင်ရဲ့စားပြကိုအေးစစ်စစ်ပဲဖမ်းပြီးတော့အေးစစ်စစ်ပဲတည်ထားတယ်ဗျာကဲအမတ်ကတော့10မှတ်6မှတ်ဖြစ်ပါတယ်ရှင်လုံးမို့စားပြထိုးมาဖြစ်တယ်ဗျာဒါကတော့ချင်းတို့မွေရဲ့ပုတ်ချင်းတို့ကိုပေးလိုက်ပြန်ပါပြီဗျာ ကဲအမတ်ကတော့6မှတ်4မှတ်ဗျာနော်ကဲခုချိန်ကြီးတော့ဂျူနီယာမှတ်လေးတွေပဲရှိပါသေးတယ်ဘာမှဆိုဖြစ်နိုင်ပါသေးတယ်ဗျာနော်လဆိုင်စားရထိုးมาဖြစ်တယ်ဗျ။အေးအေးစူးဟုတ်လားဟုတ်လားဘောသုံးမယ်ချိန်နိုင်စီဘယ်လိုမှာတော့5မှတ်6မှတ်ပဲဗျာနော်ဟဲ့ဟဲ့အားလေးဘာလို့တူရလဲ
ปุ๊บเลยตะหยอกก็บายนี่ไทยนะล่ะอีนี่เนี่ยบายบายนี่ขึ้นไหนตัวป้ายชื่อ300ตัวกัดตาจังสิดละเปียเนาะ6มา10มาป่ะโอเคอะเฮ้ยเนี่ยเนี่ยรีစတမတ်6မှတ်ပြန်နော်အမှတ်ကတော့ခေါက်ကျူးကြီးကခွာဟပါပြီပြန်နော်ဒီဟုတ်ဟေးကျားဟုတ်ဝဲအဲ့တော့စတမတ်6မှတ်ပါခင်ဗျာဟောလာတော့ဟဲ့ဟဲ့အဲ့လိုလုပ်ရမှာမပြီးဘူးဆိုရဒီကောင်းနေကွာဒီเยอะเลยแกฮะมะม่าทําให้มะม่าทําเอามะม่าทําให้เนี่ยเลยเนี่ยเลยเฮ้ยเฮ้ยอะไรแค่นี้นะแค่นี้นะမကတော့6မှတ်12မှတ်ခင်ဗျာနော်သမုတ်ဆိုးကတော့7မှတ်ဒီတော့ sign over ကတော့ကျွန်တော်တို့6မှတ်ဖြစ်ပါလိမ့်မယ်နော်အမှတ်ကတော့ခေါင်းချိုးကြီးကွာဟသွားနေပြီဗျအပယ်လေးခေါင်းမှတ်12မှတ်ခင်ဗျာနော်ဘာလို့မရီဝါလိုက်လဲ။မကတော့5မှတ်ပြန်တော့27ဖြစ်ပါလေခင်ဗျာ။သမုတ်ဆိုးကတော့12မှတ်ပြန်တော့တကယ်ချင်းလင်းမိုးစားပြီးထိုးมาဖြစ်တယ်ဒီကအာမပါဘူးကြတော့ဒါပေမဲ့လို့လေဟိုကတော့မားတယ်ကြတော့ဒီလိုဆိုတော့အများကြီးကောင်းတယ်မပါဘူးကြဒါပေမဲ့ဟိုကကမားဖြစ်တယ်ကြ73မှတ်6မှတ်73မှတ်9မှတ်ကြတော့လို့လောက်ကောင်းလို့ဘယ်ကျဲတရန်တို့ဒီအမကတော့9မှတ်73မှတ်ဖြစ်သွားပြီကြတော့လုံးမလက်ကြီးရလဲဘာကတော့ဟုတ်ဆဲပဲဗျာနော်ဟုတ်ဆဲပဲဖြစ်သွားခဲ့
ဥောင်ဆန်ဘုလိုကြီးမပြီးသေးပါဘူးပြီးသေးပါဘူးကောင်းကောင်းစားမြောက်စားပါဘာဘင်းရပါဟလာဝါဝါလာပြီဉာဏ်ရလက်ကနေဘုရားရှင်ရဲ့တောင်းနေကိုညာနေတယ်ဘာဟုတ်ဟာလီဘုရားရှင်ဘာလီလာပြီဝဲဒါဗီဒါဗီဘယ်နေလဲဝိုင်ပေါင်ချင်းတွေက9000တော့ရှိတယ်မင်းကဘာ3000ပြေကွဲပြီးပေါင်ချင်းခုနကွဲ9000 9000ရှိတယ်အေးရချင်းဆက်ရမလို့ဆက်ရမလို့ Ready ဘာဆိုမှာလဲ3000လည်းကပိုက်ဆဲပါကြာနော်ဟဲ့အားလေးအင်းပါလား Okay ကျွန်တော်တို့ဒီဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ like လေးကျန်လာမပြေပါဘွဲကောင်းရင်ပြန်တက်လာပါ